ဒီစားအတေသူတော်တဲ့အပေါင်းတို့ခင်ဗျာဒီတော့ယာကုပ်အလိုင်စလမ်ကကျန်တဲ့သားတွေကိုပြောတယ်ယာဘနီယာအိုငါရဲ့သားတို့အစ်ဟာဘူမင်းတို့တွားကြဖတ်တဟတ်ဆဆူမင်းတို့တွားပြီးတော့စုံစမ်းကြမင်ယူဆုဖဝါအခီဟီယူဆုဖ်နဲ့သူ့ရဲ့ညီဘင်ယာမင်းနဲ့ပတ်သက်ပြီးမင်းတို့တွားပြီးတော့စုံစမ်းကြလေးစားအတေသူတော်တဲ့အပေါင်းတို့ခင်ဗျာဒီကနေဘာသိရလဲဆိုတော့ယာကုပ်အလိုင်စလမ်ကအခုယူဆုဖ်အလိုင်စလမ်သူ့ရဲ့ရင်ခွင်ကနေပျောက်သွားတာအနှစ်40ကြာသွားပြီနော်သားတွေကယူဆုဖ်အလိုင်စလမ်ပျောက်သွားတဲ့အချိန်မှာယူဆုဖ်အလိုင်စလမ်ကိုဝမ်ပလွေကကိုက်စားသွားပါတယ်ဆိုပြီးတော့ဖခင်ကိုလာပြောတယ်ဖခင်ယုံအောင်လေယူဆုဖ်အလိုင်စလမ်ရဲ့အင်ဂျီမှာသွေးတွေကိုစွန်းအောင်လုပ်ပြီးတော့ယူလာခဲ့တို့ပေမဲ့ဖခင်ကအခုအနှစ်40ကြာသွားပြီမဲ့လေသူ့စိတ်ထဲမှာသူယုံကြည်နေတဲ့ငါသားယူဆုဖ်မသိသေးဘူးငါသားယူဆုဖ်ချင်းလေးရှိနေသေးတယ်အဲ့ဒီယုံကြည်ချက်ကြောင့်လည်းပဲသူအခုဒီမှာပြောတယ်ယာကုပ်အလိုင်စလမ်ကနော်ဖတ်တဟတ်ဆဆူမင်းတို့တွားပြီးတော့စုံစမ်းကြမင်ယူဆုဖာယူဆုဖ်နဲ့ပတ်သက်ပြီးတော့အကေသူစိတ်ထဲမှာယူဆုဖ်တီကွယ်လွန်သွားပြီလို့နော်စိတ်ထဲမှာအဲ့ဒီလိုထင်သွားပြီဆိုရင် तू ဘာကြောင့်သွားစုံစမ်းကြိုက်မှာလဲနော်သူစိတ်ထဲမှာလေ तू ယုံကြည်နေတယ်ယူဆုဖ်မကွယ်လွန်သေးဘူးယူဆုဖ်တဏှာယာမှာတော့ तू ရှိနေမှာပဲဒီတော့ယူဆုဖ်နဲ့သူညီနဲ့ပတ်သက်ပြီးမင်းတို့တွားပြီးတော့စုံစမ်းကြလေးစားအတေသူတော်တဲ့အပေါင်းတို့ခင်ဗျာတဖ်ဆီပညာရှင်ကနေကဒီအာယတ်ကအောက်မှာစကားလုံးတစ်လုံးနဲ့ပတ်သက်ပြီးရှင်းတယ်အဲ့ဒီစကားလုံးကဘာလဲဖတ်တဟတ်ဆဆူဖတ်တဟတ်ဆဆူအဲ့ဒါနဲ့တူတဲ့နောက်ထပ်စကားလုံးတစ်ခုရှိတယ်ဝါလာတဂျတ်ဆဆူကုရ်အာန်မှာဒီစကားလုံးနှစ်ခုလုံးကိုအလ္လာဟ်ရှင်ကုရ်အာန်မှာသုံးနှုန်းထားနော်တဟတ်ဆုဆိုတာရှိတယ်တဂျတ်ဆုဆိုတာရှိတယ်နော်ဒီနေရာမှာတမန်တော်ယာကုပ်အလိုင်စလမ်ကမိမိသားတွေကိုအမိန့်ပေးတယ်တဟတ်ဆုသွားလို့တနည်းအားဖြင့်သွားပြီးတော့စုံစမ်းကုရ်အာန်ကနောက်တနေရာမှာအလ္လာဟ်အမိန့်ရှိတာတယ်ဝါလာတဂျတ်ဆဆူတဂျတ်ဆုမလို့ရဒီတော့တဟတ်ဆုဆိုတာဘာကိုပြောတာလဲတဂျတ်ဆုဆိုတာဘာကိုပြောတာလဲတဟတ်ဆုဆိုတာကနော်အတိတစ်ခုရဖို့အတွက်နော်ကိုယ့်အတွက်အကျိုးရှိမဲ့ကိစ္စတစ်ခုနှုံးမဆိုရင်လေသူများအတွက်အကျိုးရှိမဲ့ကိစ္စတစ်ခုနော်အဲ့ဒီကိစ္စတစ်ခုအတွက်သွားရောက်ပြီးတော့လေ့လာစုံစမ်းခြင်းကိုအဲ့ဒါတဟတ်ဆုလို့ခေါ်တယ်ဒါကိုကုရ်အာန်ကခွင့်ပြုထားတယ်နော်နောက်တစ်ခုကဘာလဲတဂျတ်ဆုလို့ခေါ်တယ်တဂျတ်ဆုနဲ့ပတ်သက်ပြီးကုရ်အာန်မှာအမိန့်ရှိထားတယ်ဝါလာတဂျတ်ဆဆူအဲ့ဒါမလုပ်ရအောင်အဲ့ဒါလှုပ်ခြင်းကိုအလ္လာဟ်ရှင်တားထားတဂျတ်ဆုဆိုတာဘာလဲတဂျတ်ဆုဆိုတာကကိုယ့်အတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းအကျိုးမရှိတဲ့ကိစ္စကိုစုံစမ်းတာဆက်စုတာအဲ့ဒါကိုတဂျတ်ဆုလို့ခေါ်တယ်လေးစားအတေသူတော်တဲ့အပေါင်းတို့ခင်ဗျာဒီတော့အဲ့ဒီနှစ်ခုကိုကျွန်တော်တို့ကွဲကွဲပြားပြားသိဖို့လိုတယ်တဟတ်ဆုနဲ့တဂျတ်ဆုနော်တစ်ခုကကိုယ့်အတွက်အကျိုးရှိရင်ရှိနော်နှုတ်မဆိုရင်သူများအတွက်အကျိုးရှိရင်ရှိနော်အဲ့ဒီအကျိုးငှစုံစမ်းပေးခြင်းအဲ့ဒါကိုရှရီအတ်ကပိုင်တယ်ခွင့်ပြုထားနော်ဥမာအဖြစ်ကိုလူတယောက်နဲ့စီးပွားလို့နော်အပေးယူလို့နှုတ်မဆိုရင်အဲ့ဒီလူနဲ့ခရီးထွက်နော်အဲ့ဒီအတွက်အဲ့ဒီလူရဲ့နော်ဇယိုက်တွေအဲ့ဒီလူရဲ့နော်ကြံတဲ့နောက်ွယ်ကကဏ္ဍတွေနဲ့ပတ်သက်ပြီးတော့စုံစမ်းတယ်နော်စုံစမ်းရတဲ့ရည်ရွယ်ချက်ကလည်းပါလေငါဒီလူနဲ့အပေးယူလုပ်တယ်မလုပ်တဲ့နော်ငါဒီလူနဲ့စီးပွားဖတ်ဆက်လုပ်တယ်မလုပ်တဲ့ငါဒီလူနဲ့အတူခရီးသွားတယ်မသွားတဲ့နှုံးမဆိုရင်လည်းပဲနော်ဒီလိုကိစ္စကြောင့်လူတယောက်နဲ့ပတ်သက်ပြီးသူ့ကိုကိုယ့်ဘက်ကနေပြီးတော့နော်ဆွေမျိုးတော်ဆက်ဖို့ရှိတယ်တားပေးဖို့ရှိတယ်သမီးပေးဖို့ရှိတယ်နော်ဒီလိုကိစ္စမျိုးအတွက်စုံစမ်းတယ်အဲ့ဒီလိုစုံစမ်းခြင်းခွင့်ပြုတယ်ပိုင်းတယ်ဘာကြောင့်လဲဒါကိုယ့်အကျိုးရှိတယ်နော်ဒါအကျိုးကိုယ့်ရဲ့နော်လိုအပ်ချက်တစ်ခုကြောင့်စုံစမ်းတာနော်အဲ့ဒါကိုရှရီအတ်ကခွင့်ပြုထားတယ်နောက်တစ်မျိုးကြတော့တဂျတ်ဆုလို့ခေါ်တယ်အဲ့ဒါဘာလဲဆိုရင်ကိုယ့်အတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းအကျိုးမရှိဘူးနော်လူတယောက်ကိုတွေ့ပြီးဆိုတာနဲ့နော်အဲ့ဒီလူရဲ့နောက်ွယ်မှာဘာမှကောင်းကြောင်းနေရှိလေသူအရင်တော့ဘာတွေလှုပ်ထားလဲနော်သူ့ရဲ့နော်အနောက်မှာဘလူဇလန်နေရှိလေနော်အဲ့ဒါသိရလို့လေကိုယ့်အတွက်ဘာမှအကျိုးမရှိနော်မသိရလို့လည်းပဲကိုယ့်အတွက်ဘာမှအကျိုးမရှိနော်အဲ့ဒါကိုဘာစုံစမ်းပြီးတော့အဲ့ဒါကိုမရရအောင်လိုက်စူးစမ်းနေတာအဲ့ဒါကိုရှရီအတ်ကခွင့်မပြုတာဘူးအဲ့ဒါမပိုင်လေးစားအတဲသူတော်တဲ့အပေါင်းတို့ခင်ဗျာအဲ့ဒါကိုသိကျင်စရာလေမလိုအပ်ဘူးနော်ဒီနေ့ကျွန်တော်တို့တော်တော်များများစီမှာကဒီယောဂရှိတယ်နော်သူများအကြောင်းဆိုရင်အယံသိကျင်နော်သူများအကြောင်းပဲစိတ်ဝင်စားတယ်နော်ကိုယ့်အတွက်အကျိုးရှိသည်ဖြစ်စေမရှိသည်ဖြစ်စေနော်သူများအကြောင်းတစ်ခုသိရပြီဆိုရင်နော်တော်တော်ကြီးကိုမှကြည်နူးကြဟာသူ့အကြောင်းငါကွာတော်တော်လေးကိုမှသိကျင်နေတဲ့ဒီအကြောင်းသိသွားနော်နံပါတ်1သိပြီဆိုတဲ့ကူကနော်လူတစ်ယောက်ကအကြောင်းအရာတစ်ခုသိသွားတယ်ဆိုရင်အဲ့ဒါကိုရေငုံနှုတ်ပိတ်နေဖို့အင်မတန်ခက်ခဲနော်ဘူးတရားကိုပိတ်ရင်ပိတ်လို့ရကိုယ်ပါးစပ်ပေါက်ကိုပိတ်လို့မရ
ပြန်ပြောမိမှာပဲနော်နောက်တနေရာရောက်ပြီးဟာသူနဲ့ပတ်သက်ပြီးကြားပြီလားသူ့ကိုကြည့်မထင်ရဘူးသူ့ကိုကြည့်တကယ်လူကောင်းလို့ထင်အနောက်မှာဓာရီရှိတယ်တန်းစီပြီးတော့နော်ပြန်ပြောခြင်းနဲ့စိတ်ကကိုယ်မှာတပွားပွားပေါ်နေတယ်ပြောလိုက်ရမှစိတ်အေးသွားပြောလိုက်ရမှစိတ်ချမ်းသာသွားတယ်ဒီတော့အစိုးရကမတိခင်ကောင်းတာအခုတိတော့သူများကိုသွားပြီးပြောမိတော့အဲ့ဒီမှာဂုဏလေးဖြစ်သွားတယ်လေးစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျနော်တခါဒီလိုလေးရှိဥမာအဖြစ်လူတယောက်လွန်ခဲ့တဲ့10 နှစ်အရင်ကအဲ့ဒီလူကိုကတွေးလိုက်တယ်သူအရက်တောင်းနေတာတွေးလိုက်နော်အခုတွေးတာမဟုတ်လွန်ခဲ့တဲ့10 နှစ်အရင်ကနော်အဲ့ဒါကိုကတလုံးလိုက်ပြောတယ်နော်အဲ့ဒီလူအကြောင်းစကားဝိုင်းမှာစုံပြီးဆိုတာနဲ့ငါသူ့ကိုလေအရက်ပလင်းကင်ပြီးတော့တွေးခဲ့တာဘယ်တော့လွန်ခဲ့တဲ့10 နှစ်အရင်နော်အနည်း20နေတော့လေသူပြောသေးတယ်ငါသူ့ကိုလေအရက်ပလင်းကင်ရင်ငါမျက်စိနဲ့ငါမြင်ခဲ့တာနော်အနည်း30နေတော့လေပြောသေးတယ်အနည်း40နေတော့လေပြောသေးတယ်နောက်ဆုံးသူလဲဥသွားပြီကိုလဲဥသွားပြီအဲ့ချိန်လဲပြောသေးတယ်ဒီကောင်အခုမှသူတော်ကြီးကောင်းရောင်ဆောင်နေတာအရင်တော့ကသူအရက်တောက်ခဲ့နော်အမှန်တကယ်ဟိုပေးကြတာကတစ်ချိန်လုံးကတော့မှားရင်မှားခဲ့မှာပေါ့တို့ပေမဲ့သူကတောက်ပါလုပ်ပြီးတော့အခုအလ္လာဟ်နဲ့နီးစပ်သွားပြီဒီပြောနေတဲ့သူတက်အများကြီးအစင်းမြင့်သွားပြီဟိုလူပြောရင်နဲ့သူအစင်းသူပဲရောက်နေလဲသူမသိသူပြောနေတဲ့သူဝေဖန်နေတဲ့သူအရက်တောက်ပါတယ်လို့နော်အပုတ်ချနေတဲ့သူကသူထက်အများကြီးအလ္လာဟ်ရဲ့တန်တော်ပါမှာနီးစပ်သွားပြီနော်အလ္လာဟ်ဟရီအယတ်သမားရဲ့တောက်ပါကိုလက်ခံလိုက်ပြီနော်အယတ်သမားကိုသူထပ်ပို့ပြီးတော့အဘာဒတ်တွေလုံနိုင်တဲ့အခွင့်အရေးပေးလိုက်ပြီနစစ်ပေးလိုက်နော်ပြီးတော့ तू ကရလည်းမရသေးဘူးသူ့ပေမဲ့လည်းပဲ तू တလုံးလည်းပြောလို့မဆုံးနိုင်လိစာအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျအဲ့ဒါကိုတဂျဆွတ်လို့ခေါ်နော်ကုရ်အာန်ကအဲ့ဒါနဲ့ပတ်သက်ပြီးတားတာမလုပ်ရနော်ဒါဒီကိုယ့်အတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းပဲအကျိုးမရှိဘူးနော်အဲ့ဒီလိုအကြောင်းကိုကြားရမယ်ကိုလာပြောမယ်ဆိုရင်လည်းပဲနားမထောင်နဲ့နားထောင်မိပြီးဒီဆိုရင်နော်ကိုစိတ်ကိုနှုတ်ကိုလုံအောင်ထိန်းဖို့အင်မတန်ကက်ခဲ့တယ်ကိုကနေနောက်တစ်ယောက်ကိုပြောမိမယ်နော်နောက်ပြီးရင်နောက်တစ်ယောက်ကိုပြောမိမယ်နောက်တစ်ယောက်နေနောက်တစ်ယောက်လေးစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာလူတိုင်းလူဆိုတာကအင်ဆန်လို့လူကိုကုရ်အာန်မှာအလ္လာဟ်သုံးထားအင်ဆန်ကအဓိပ္ပာယ်ကဘာလဲနစ်ယန်ကနေလာတဲ့အင်ဆန်ဆိုတာကနော်အမိအမှားနဲ့မကင်းတဲ့တတော်ဝါရီလူရဲ့အဓိပ္ပာယ်ကလူကို definition ဖွင့်မယ်ဆိုလို့ရှိရင်လူရဲ့အဓိပ္ပာယ်ကအမိအမှားနဲ့မကင်းတဲ့တတော်ဝါရီနော်လူထဲမှာအမိအမှားနဲ့နဗီတွေကလွယ်ပြီးတော့ကျန်တဲ့သူမကင်းပါဘူးနော်လူတယောက်ကဒီလိုကြွေးကြော်လို့လည်းမရဘူးတာမန်လူတယောက်ကငါမှဘယ်တော့မှငါအမှားရှိတဲ့သူမဟုတ်ဘူးငါဘယ်တော့မှအမှားလုပ်ဘူးတဲ့သူမဟုတ်ကြွေးကြော်လို့မရအောင်အဲ့ဒါအင်မတန်ဂုဏရှိဘာကြောင့်လဲအဲ့ဒီလိုကြွေးကြော်ခြင်းဒီသူ့ကိုယ်သူနဗီလို့ကြွေးကြော်သလိုဖြစ်သွားတယ်ဘာကြောင့်လဲအလ္လာဟ်ရှင်မြတ်ကနဗီကိုပဲမာဆူမ်လုပ်ထားတယ်နဗီပဲမာဆူမ်နဗီမှာပဲအပြစ်မဲ့နဗီကလွေးပြီးတော့ကျန်တဲ့သူဘလို့လူပဲဖြစ်ပါစေနော်ဘလို့ပုဂ္ဂိုလ်ပဲဖြစ်ပါစေအမှားနဲ့မကင်းဘူးလေးစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာဒီတော့ကုရ်အာန်ထဲမှာအလ္လာဟ်အမိန့်ရှိထားတယ်နော်အကောင်းဆုံးလူသားကဘာတူလဲဟဒီသ်မှာတမန်တော်အမိန့်ရှိတယ်အကောင်းဆုံးလူသားဘာတူလဲနော်သူဂုဏလုပ်ပြီးတောက်ပါလုပ်တယ်သူအဲ့ဒါအကောင်းဆုံးလူသားလေးစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာလူတယောက်တိုင်းမှာအမှားတွေကိုစီနော်အရင်တုန်းကဖြစ်ခဲ့တဲ့အမှားရှိမယ်ဘဝမှာနော်လှုပ်ဖူးခဲ့တဲ့အမှားရှိမယ်လူတိုင်းမကင်းဘူးဘလောက်ပဲအဝေးအစားဖြူစစ်စင်ဝတ္တနော်ဘလောက်ပဲသူအင်မတန်မှကြီးမားတဲ့ဂုံတိတ်ခါကိုပိုင်ဆိုင်တာအနောက်သူ့ရဲ့နော်နောက်ွယ်မှာအမှားဆိုတာကအနေနဲ့အများရှိကြမှာပဲကိုကသူ့ရဲ့အမှားကိုသိကျင်ရအောင်ကိုယ်တိုင်ကိုအနောက်မှာအမှားမရှိခဲ့လို့လားလေးစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာကိုအနောက်မှာလည်းအမှားတွေတတိတဒန်းကြီးပဲကိုအမှားတွေကိုနောက်တစ်ယောက်ကလိုက်ပြီးဖွင့်ဟနေတယ်ဆိုရင်ရောကိုကြိုက်မလားကိုမကြိုက်ဘူးဆိုရင်ကိုလေးပဲသူများရဲ့အမှားသူများရဲ့အာနယ်ချက်တွေကိုမဖွင့်ဟရအောင်လေးစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့ဘဝမှာဘယ်လူသားမှအမှားနဲ့မကင်းဘူးနော်အလ္လာဟ်ရှင်မြတ်ကဒါကိုလူတိုင်းသဘောပေါက်ဥပမာပေးထားနော်ကျွန်တော်တို့တွေအခုထိုင်နေကြတယ်အားလုံးတယောက်နဲ့တယောက်တွေ့နေကြတယ်တယောက်ကိုတယောက်ခင်မင်းနှုတ်ဆက်နေကြနော်အဲ့ဒါဘာအတွက်ကြောင့်နော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့အပေါ်မှာနော်အင်မတန်မှကိုပဲနော်တန့်ရှင်းတဲ့အရေးပြားတစ်ထပ်ဖုံးထားလို့လေးစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာအကယ်၍ဒီထိုင်ဝိုင်းထဲမှာလူတယောက်ကနော်သူဒီလိုအိတ်တလုံးကင်ထားမယ်အဲ့ဒီအိတ်ကမစင်အိတ်ကြီးဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒီလူကိုကျွန်တော်တို့ဘာလို့
နော်အားလုံးဝိုင်းမောင်းထုတ်မယ်မင်းတော်တော်အကယ်မရှိဘူးမင်းယူနေတာလားမင်းတော်တော်ကမှအုံနောက်မရှိဘူးမင်းဘာဖြစ်လို့ဒီမစင်အိတ်ကြီးကိုဒီလူကြားတဲ့ကိုယူလာရတာလဲနော်မစင်အိတ်ဘသူကန်ထားလဲအဲ့ဒီလူအနာဘသူမှသွားမှာမဟုတ်ဘူးယွန်းစရာကြီးဆိုပြီးတော့တို့ပေမဲ့ကျွန်တော်တို့ပြန်စဉ်းစားကြည့်ကျွန်တော်တို့ခန္ဓာကိုယ်ကအပေါ်ရန်အည်ပြားပဲတန်လိစာတဲ့သူတို့တဲ့အပေါင်းတို့ခင်ဗျအဲ့ဒီအည်ပြားကိုခွဲလိုက်ကျွန်တော်တို့လူတယောက်တိုင်းမှာနော်မစင်အိတ်ဆိုတာကပိုက်ထဲမှာရှိတာပဲနော်အားလုံးမှာအနေနဲ့အများမစင်နေပြည့်နေတာပဲနော်ခန္ဓာကိုယ်ကိုခွဲလိုက်သွေးတွေအထဲထဲမှာဥကရေကလီသားတွေကြားထဲမှာပူးမွားတွေတပုံကြီးရှိနေတာပဲနော်ခန္ဓာကိုယ်ရဲ့ဒီအည်ပြားကိုဖွင့်လိုက်တာနဲ့အတွင်းမှာနာပတ်ကြီးပဲအတွင်းမှာအားလုံးနာပတ်တည်ကြီးပဲဒီအည်ပြားကိုဖွင့်လိုက်တာနဲ့နော်ဒီအပေါ်ကအည်ပြားတစ်ထပ်အုပ်ထားတဲ့အတွက်တယောက်နဲ့တယောက်အခုမြင်ရတွေ့ရတဲ့အချိန်အစ်ဆက်ချိနေတယ်တယောက်နဲ့တယောက်မြင်ရတွေ့ရတဲ့အချိန်ကြည့်ကောင်းနေတယ်ရှုလို့ကောင်းနေတယ်နော်တယောက်နဲ့တယောက်မယုံမရှာလက်ဆွဲနှုတ်ဆက်နိုင်နော်အကယ်၍ဒီအည်ပြားကြီးမရှိဘူးနော်အည်ပြားကြီးကလုံးဝအကြည်အောင်ကြီးဖြစ်နေတယ်တယောက်ကိုတယောက်မြင်နေရတယ်ဟာဒီကောင်ကိုမာချမ်းပိုက်ထဲမှာမစင်နေရတပုံစားထားတဲ့အစားတောက်တွေကလည်းကြည်မှွနေတာပဲအစာအိမ်ထဲမှာနော်ပူးကောင်တွေကလည်းတပုံကြီးနော်ကျင်ငယ်တွေကလည်းတပုံကြီးသွေးတွေကလည်းတပုံကြီးနော်ကြည့်ပြီးယွန်းလိုက်မယ်တယောက်နဲ့တယောက်အလတ်ရှင်အပေါ်ရန်အည်ပြားလေးဖုံးပေးထားတယ်နော်ဒီအပေါ်မှာတယောက်နဲ့တယောက်မယွန်းကြဘူးတယောက်ကိုတယောက် izzat ပေးတယ်တယောက်ကိုတယောက်လေးစားတမှုရှိဒီအတိုင်းပဲကျွန်တော်တို့ရဲ့ဘဝဆိုတာလေဒီအတိုင်းပဲနော်နောက်ကြောင်းဆိုတာကိုကြည့်မယ်ဆိုရင်နော်လူတိုင်းမှာအနည်းနဲ့အများမစိုးနော်အမှားအယွင်းတော့ရှိခဲ့ကြမှာပဲနော်ဒါကိုတက်လုံးအဲ့ဒီအမှားအတွက်နော်အဲ့ဒီလူအရှက်တကွဲအကျိုးနဲ့ဖြစ်နေရမယ်ဆိုရင်တော့ဒါမဟုတ်ဘာကြောင့်လဲအလ္လာဟ်ကိုယ်တိုင်ကအလ္လာဟ်မှန်တာမှားပြီးရင်အလ္လာဟ်ခွင့်လွတ်နော်ကျွန်တော်တို့ဘာကြောင့်ခွင့်မလွတ်နိုင်ရမှာလဲလိစာအတေသူတော်တဲ့အပေါင်းတို့ခင်ဗျာဒီတော့အဲ့ဒီခွင့်လွတ်ခြင်းရဲ့ဥပမာကိုတမန်တော်ယူဆုဖ်အလိုင်ဆမ်ပေးသွားဘလို့ပုံစံနဲ့ပေးသွားလဲဖလမ်မာဒခလူနော်အခုညီကိုတွေကတတိယအကျိန်နော်ပထမအကျိန်လာတယ်ယူဆုဖ်အလိုင်ဆမ်စီမှာအစားတောက်တွေလာယူတယ်စားနဲ့ရိတ်ခါယူတယ်ယူဆုဖ်အလိုင်ဆမ်မှားလိုက်တယ်နောက်တစ်ခါလာရင်နော်ခင်ဗျားတို့ရဲ့17ယောက်မြောက်ညီကိုပါခေါ်ခဲ့နောက်တစ်ခါလာတော့17ယောက်မြောက်ညီငယ်ဖြစ်တဲ့ဘင်ယာမင်ကိုခေါ်လာခဲ့တို့ပေမဲ့ယူဆုဖ်အလိုင်ဆမ်ကဘင်ယာမင်ကိုပရိယေသုံးပြီးတော့ခေါ်ထားလိုက်နော်သူတို့ပြန်သွားတယ်ဘင်ယာမင်မပါတော့ဘူးအိမ်ရောက်တော့အဖေဖြစ်တဲ့သူကသားတွေကိုဒီတိုင်းမထားဘူးမင်းတို့ပြန်သွားကြစမ်းမင်းတို့ညီငယ်တွေကိုသွားပြီးတော့စုံစမ်းစမ်းအမိပေးတော့အခုအဖေရဲ့နော် pressure ပေးတဲ့အပေါ်မှာသူတို့တတိယအကြိမ်ယူဆုဖ်အလိုင်ဆမ်ရဲ့အရှိကိုသူတို့ရောက်လာလိစာအတက်သူတို့တဲ့အပေါင်းတို့ခင်ဗျာခက်ကလည်းဒီလိုခက်အခါဖြင့်နော်အင်မတန်မှကိုပဲခက်ခဲတဲ့ခက်ကာလနော်ဘာကြောင့်လဲမုကောင်ရေရှားပြနေတဲ့ခက်ကာလအဲ့ဒီလိုခက်ကာလမျိုးမှာလူတယောက်ကအိမ်မှာတော့ထမင်းတက်နဲ့စားဖို့မလွယ်ဘူးသူတို့ခင်ဗျာအချိန်တိုအတွင်းမှာဒါနဲ့ဆိုရင်ခရီး3ခါထွက်လိုက်ရပြီခရီးတစ်ခါထွက်ပြီဆိုရင်ဈေးစကဘယ်လောက်ကုန်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာကျွန်တော်တို့ဒီခေတ်နဲ့မတူဘူးကျွန်တော်တို့ဒီခေတ်မှာခရီးသွားလဲပဲရက်တူတက်သွားလို့ရတယ်အခုကအတိလောက်တိုးတက်သွားပြီကျွန်တော်တို့ခေတ်ကနော်မိတ်ဆွေတယောက်ပြောပြနော်လူတယောက်ကမြန်မာပြည်ကလူပဲသူကဟာရမ်မှာထိုင်နေတာဟာရမ်မှာ तू ကနမတ်ဖတ်ဖို့အတွက်နမတ်အချိန်ကတ်နေတော့နော် तू နမတ်ဖတ်ဖို့အတွက် तू စောင့်နေတဲ့အချိန် तू ဖုန်းကို तू ကြည့်နေ CCTV ကနေဘာလို့ तू ကြည့်နေလဲရန်ကုန်မှာရှိတဲ့ तू ဆိုင်ကို तू ကြည့်နေတာနော်ဆိုင်မှာဘယ်လုံသမားအလုပ်လုပ်နေလားနော်ဘယ်လုံသမားဘာလုပ်နေလဲဆိုင်မှာဘသူဘာရောင်းနေလဲနော် तू ဟတ်သွားတာတော့မှဟာရမ်ထဲမှာထိုင်ပြီး तू ဆိုင်ကို तू control လုပ်နေလို့ရခေတ်ကအလောက်လွယ်သွားပြီဟိုတုန်းကဒီလိုမှမဟုတ်တာလူတယောက်ခီးသွားပြီဆိုရင်တစ်လလောက်နော်အချိန်ကုန်ပြီဆိုရင် तू တစ်ဖက်မှာအလုပ်လုပ်လို့မရဘူးနော်ခရီးဆိုတာဒီတိုင်းသွားခရီးသွားစားနေရိတ်ကလုံလောက်ယူပြီးမှသွားလို့ရဒီတော့ခရီးတစ်ခုကအင်မတန်မှကိုပဲဇေယီဇကကြီးတယ်ဒီတော့တမန်တော်ယူဆုဖ်အလိုင်ဆမ်ကနော်နောင်တော်တွေအခုနော်တတိယအချိန်မြောက်တမန်တော်ယူဆုဖ်အလိုင်ဆမ်စီရောက်လာတဲ့အချိန်သူတို့လည်းတော်တော်ဒုက္ခရောက်နေနော်အိမ်မှာလဲစားဖို့တောက်ဖို့ခက်ခဲရတယ်ကြားတယ်သူတို့လည်းအပြန်အလန်ခရီးတွေကထွက်နေရခရီးစိတ်တရားလဲကုန်နော်အဲ့လိုဖြစ်နေတော့သူတို့ဒီတစ်ခေါက်တမန်တော်ယူဆုဖ်အလိုင်ဆမ်ကိုရှောက်ထားတယ်ယာအီယွလ်အဇီဇူမဆနာဝအဟလနတ်တူဝဂျီနာဘီဘီဒွာအတ်မုစဂျာဒ်ဖာအူဖီလနလ်ကိလဝတဆတ်တက်အလိုင်နာနော်ကျွန်တော်တို့နော်ဦးဝင်ကြီးနော်ကျွန်တော်တို့အိမ်မှာကျွန်တော်တို့ရဲ့မိသားကျွန်တော်တို့ကိုယ်တိုင်မှာကောကျွန်တော်တို့ရဲ့မိသားစုမှာကောအကြီးအကျယ်ဒုက္ခရောက်နေတယ်အကြီးအကျယ်တောကဖြင့်နော်ကျွန်တော်တို့အခုစားနေရိတ်ခါယူဖို့ကိုစီလာကြနော်လာတာလည်းပဲနော်ပုံးကြီးတွေတောင်ယူလာလို့မရဘူးကျွန်တော်တို့ပုံးသေးတွေပဲယူလာခဲ့ကြနော်ကျွန်တော်တို့ကိုအဲ့ဒီပုံးထဲမှာအတိစားနေရိတ်ခါတွေကိုလည်းပေးပါနော်ကျွန်တော်တို့ကိုကူညီပါဝတ်တဆတ်ဒတ်အလိုင်နာကျွန်တော်တို့ကိုစတ်တကာလုပ်ပါ
Lisa at the Turoden Bono Kamia, Yusuf Alaisam go, Arilu Pure, Inna Allah Yajazil Mutaswatikin, Alashimiaka, no Sunche Picane, Durigo, Alashin, Imatama Gube, Asapi me, Ashim Chete, Dilu Pioro, Yusuf Alaisam Gale, Adizagago, Chaviro, tu Makana and Bajole, tu Tuiri, no Nai Tuichi, Nai Niku, a yin cocoa. Dini channel leve Rinia Kandaji. No Palau Chive say so de Kuniko Penny body. Tokayolu, Ashima Laviro, Akuye Nili, Chano, Nanelo Piva, Lala Pay, Penny Kuga Kanzana. No Blau say so get at Shige. No Kuga, a simple in it, Kuniko Tioka, Kushima, La Lapiami, Piva, Gama, Suncheva, going, Paluma Kandana Mamo. Tiro Tamano Yusuf Alaisam, Parmat the Jane Indian and Nilite. Tudia the Jane Malay Indian, a good Tatia the Jama Indian Manina no. Tamano Yusuf Alaisam Kanda Doyabi, no Nakuri, Bijari, Trudi, no Sugere, my kid, no Turu Market, no Dubi Mele, Uturu Toro Dukayani Bala. Arilone Yusuf Alaisam Balole, call a hal alimtum. Yusuf Alaisam Turugo Pure, Kearu Tija, Ma Fa'altum be Yusuf. Yusuf ko Kearu Balu Laile Sura, Kearu Tijala, Kearu Mami Jala, no, Arilule me like go, Akuri Alunga, Chong and Fiatwao. No, Turusima, di Yusuf Sura and Ying at Yago, the Chenua, Dilo locate. No, that Turuya Luacha, Turuya Ras. No, Turun locate and Neane, deep time in a Bama Lemasaya, Uiji. No, Dilo Chaku, Yusuf, deep mea, Bulutin Rale. No, Arilole me like go, no, Balumasu, no, Niku Ajini Shete, no, Teone Teoka, no, Teone Teoka, Balubiomle, to Matibi me, Twigan, Nibida. Arilole Pio like go, Diniku Seoka, Yusuf Alaisam go, Teacher Chit, Chiviro through Chachin Dilupian Biro Pio like no. Call hal alimtum ma fa'altum bi Yusufa wa akihi. Yusuf Alaisam got Turugu Mira. No, Minu ye Yusuf ne. Ari Yusuf ke ni Binyamin aboma Minu bari locate. Is antum jahilon. Atino Ari Ronga. No, Atinya may need a chain. Pinya may need a chain. Atino bari locate. Ari Lune Mila go through Yusuf Alaisam. Di Winji go cheat. Chiviro to Toroguma ta anta of Shedwar. No, Naruya Luacha Kutubolo Tinerale. No, chin, at Rusik Tema. No, Tilu Shetware, Balu Shetwale, so Turun no Gani, Dizigatolare. I in Nakala Anta Yusuf, Kimiaga Yusuf La. Kimiaga Yusuf La. No, Dizigatotwa, no Gani Trotwara. No, Kia Yusuf Mulula. No, Arilule, your Yusuf Alaisamga, Anna Yusuf, Jono Yusufa. Wahada Aki, Binama Binyamin go Koda. Binyamin go Kaimi Dachono Yibe. These are the two of them, Bono Kimia. They don't touch it in a Shinigat Timja. No, these are Gama, Yusuf Alaisam, Jan Pire Akima, Anna Yusuf, Janoga Yusufa. Wahaza Aki Dachono Yili. Wahaza Suraga Haza Sura Arbima, no Tauteo Kube, and these are Mashide, Tauteo Kube, Yinona, Arago Haza Luko. Dilo Ashima, Seo Yandeli, Yusuf Alaisam got Keru Alon Choni Korilu Baluma Biora. No, Yusuf Alaisam get say to Male, Kanda Bugaro, Chandide. No, Dishima Yanide say out to go to Chainonga, Shirine Pichagere say out. Ari say out coach, Keanu Lechanoye Akuri Babelu, Pio Bu, no Gani, Matana, the Bukana Jatija. No, the love of your light, Anna Yusuf, Jano Yusuf, Wahada Aki, Dibiga, Nili, Arachanoni. Lisa at the Turo de Aponu Kimia. No, Kadamanallahu Alaina. No, Lashin Chanuru Apoma, Fazilati Pitare, Innahu Mayataki Wayasbir, for Inna Allah la Yudu Ajaral Musinin, Baduha Takwa Tiago Lakain Hale, Baduha Sober Lole, for Inna Allah la Yudu Ajaral Musinin, Ari Lugoni, Achugo, Lashin Broma, Ne au Malugu. Tafsir Pinashiniga Timja, Tisura Takuloe, and Nicho Allah so much in anti Ayat Bay. No, Yattaki Wayasbir, Yattaki Wayasbir, Baduha Balau be a Kakechone chain my babe chip. Baduha Balau be Tokari Yauni a chain, Nikja needed a chain my babe chip. Yattaki Wayasbir, Dinakugo Lakainta, Takua Takwago Lakainta, Natukuga Swabargo Lakainta, Arinakugo Lakainta redu, Patoma Achumane.
Lisa te turoden boundu kimya. Diro di surah takulonga page in a message kale diabe yattaki wayasbir. Yusuf alayhi salam ne dawe pyo like de ayen song yattaki wayasbir badu takwa la kain tha le badu sabar lou le ari lu apaw ma Allah shin bato ma tu achu ne twa aw Allah ma lou Lisa te turoden boundu kimya. No dunya ma chono maniga achaung ya li taku phat no tamaro mya chi ye atopati ko mutala lila yin ne no tamaro mya chi ye afe de afo de ko Allah santa khe no santa mu ko khan ya no santa mu khan ya de achain sora ga no pondan myo song ne santa khan ya nai lu tiyaw sin ye pi ro le santa khan ya nai chatte pi ro le santa khan ya nai dukha ri yaw pi ro le santa khan ya nai toka ri yaw pi ro le santa khan ya nai Diro chanoru ye dunya ye amienga bale so yin lu tiyaw pasan ni ayan win pi ro chanda ni yin tu si ma Allah ye nemat de amya ji be lu tiyaw dukha yaw pi chatte ni yin no di kaung takin nahas be kwa ba lou lou du asai ma pye bu no di lu pyo lu ma ya bu de no badu ko Allah nemat de pi tha le badu ko Allah nemat ma pi tha bu le no badu ko Allah lak khan tha le badu ko Allah lat ma khan tha bu le soda ari pe dan ne tain lo ma ya No, tu ma bala wing we see le, Simon a can she le, carbon a CG le, ain't but alone she le. A repeat and a time you may out. Baby and a time male, tu sherry atne and you belong ni nine le, a repeat and a time. No sin or singing by it, no chato chate by it, two women namas gajing ne to need it. No, tu sherry at apoma, lainare, Konago show me don't need it, Amal de shide, aratu a la lekandara. No, the Gigi. Tu women namas mashibu, no Allah Rasul Matibu, Hala Haram, Makwebu, Aratu Lamakandara. These are the Turoden Pono Kimya. No Yusuf alayhi Islam, he doing a journey at Chimale, Allah Lakandare. Chum Fine, young can at Chimale, Allah Lakandare. A good shame being boy out there, Chimale, Allah Lakandare. These are the Turoden Pono Kimya. Diro Allah Lakanjin, Lamakanjinga, no a simpini jim, Mapini jin, Masaimu, no Baduha, what yattaki wayasbir. Takwa apoma shini le no arilugo Allah lakhanar badu takwa apoma mashiu le arilugo Allah lamakhanao Lisa te turode pawnu khimya ari kha no Yusuf alayhi salam ge nyi ko ri ga no ko lu tu along pyan pyo ja de tallah no laqad atharaka Allah alaina no Allah ye kasam no Allah shin myat ka chanoru along tha khimya ko myit ma mu Allah pi lai bi khimya ko thum myat mu Allah pi lai bi wa in kunna lakhatiin mukcha male chanoru ri ha imata ma ko ma ywen ke de tu ri phit pa de tu ru win khan lai ali kha Yusuf alayhi salam ga qala la tasriba alaykumul yawm la tasriba alaykumul yawm di ni khiya ru ne pattat bi naung dor ri ne pattat bi chano ba ma ayi ma yu ba u no chano khwin lot de yakfirullahu lakum Allah le atin do ko khwin lot tor mu ba se Lisa at the Turoden Pono Kimya, Wahua Arhamur Rahimin, no Mocha Malay Allah Shimyaka, China Duri Tema, a China zone a shame shipare. Lisa at the Turoden Pono Kimya, Diro Yusuf Alaysam, low Quinlotet. No Yusuf Alaysam, Diniama, a good Akorian and Sone a chain. No Pio Mason is a Gari, Amiani Pioluya, Koribia, Chanopoma, Kianu, Tayasata, Kianu Chanobu, you doing a Yasasa Pichagera. No, Jidwina ma chuk balu don't kayo kele karu matiula. No, Jidwina and Ibiro Chono Chumboa, Balu Yau Kele Karu Matibula. No, Chono Balu Boa, Muso, Madoka, Chinge, Balu Kangera, Balu Tone Yaukera, Balu Pigu, Luangera, Amiaji Pioluya. Don't bat the coma, my bio, the law with your like the latas riba, Alaykumul Yaw. No, Atenu upon my channel, Dini, Bama, Yima Yubao. These are the Turoden Pono Kimya. That's Soberge, no Soberge Lakanabe, Soberema, Soberi Jamil, Quinlote Chema, to show us it. No, do your La Tomban be solution, no Tioga, Kugu La Tomban, reaching low one to Gaman Tatwa. No Tatwa Viro to Quinlo by Quinlo later, you turn up your by Peter Kesa Pido with Quinlo like. No, I do Arilo Malote, Lamba Chora, Amyaji Piore, no, Aposianing and Niaro, Mamma Piotama, so Viro, Amyaji Pioviro, Muna Quinlote, no, Milo Laidung, Abalu Tika, or Abalu Shit, or Abalu Shit, Amyai Pioviro, Quinlot, Yusuf Alaysam, Pama Mabio in a Quinlot, Pama Mabio, no, a so account, but the Kuma Mabio, La Tasriba, Alaykumul Yam, Quinlot, Lisa at Tetro, the Pono Kimya, Dane Patabi, Tafsir Pinashiniga, Timja. La tasriba alaykumul yawm. These Zagalunga, Yusuf alayhi salam, Tonge the Lu. These Zagalunga, Tamaramiachi sallallahu alayhi salam, le Tonge. Tamaramiachi sallallahu alayhi salam.
Fatih Makama Makago Aunai Biware a chain O Kaba Jono G Ashigo Tamanomiachi Yaulabe Makaga Lure Tamanogo La Tombane No Chanorugo a Yima Yubane Tamano Alongo China Lady Tamaro Naye Naudo Yusuf Papio Gele La Tasriba Alaykumul Yom Naledini Erizagabe Meshime La Tasriba Alaykumul Yom No Dininga Baduguma Ayima Yubu Lisa Tetro de Pono Kimia No Queen look that chain that imitan look at No Tashuga Queen look Quimalu No Tashua Dilupio and two Tire Quimalu No Tugonga Kiamati Quimalubu Tugonga Alashi Yauti Quimalubu Dizagari Piore Tobi Mahadis Matamano Meshidare Patuha Tuye Tatama to Nautiako Quimalu Kebule Nautioka Tomba Yetane to Quimalu Kebule Arilu Manafan Kiamatne Nakuro Taijime Housey Kausar Yigan and Agu Malane These are Tetro and Pondu Kimia No Housey Kausarge and Agu Malane Nakuro Yita Jure Ching to Nakuro Lategani Yila Mataune Pajaule to Dunyama Tumiago Quimaluke Lisa Tetro and Pondu Kimia Tamaramechi Salallahu Alayhi Islam Yandu Yuzongo Quinloke Tamaro Atako Tabulare Yandu Buletamaro Quinloke Lea Tamaramechi Salallahu Alayhi Islam Tanyama Anayu Nide Lankula Arichin Kafir Mushik Teo Tamaro Anagu Yaula Tula Tema Dapala Tamaro Isan Nide Tamaro Bipa Wenje Male Baduma Savari Maji Arichin Tubalule Tamaroa Au Machine Nide Tamaro Lelia Nide Tamaro Kubogu No to Tate Light Temiro Tuba Mile Maya Simuka Minni Ya Muhammad No O Muhammad No Migo Nala Tegani Badula Kemale No Tiro Dikafin Mushik a pint of Mira No two tole a pint of Messi Tassiabe Tuga Apogani Matayan Tu let Tema da Tamaromechiga Auma Tamaromechigo to Dane let Tauta Vida No Tamaramasalas Yolu Yame and Itale Mashiro to Apogani No Tiro Chemioma to No wing Travi me like them Ingo Nala Tegani Badula Kemale Arichin Tamaramasalausan Aukani be Lilian Yene Allah Keme No Allah Keme No Adilu Allah so we Tamano Nuka Totwara Tamano Nuka Totware Allah so atan to Jabi Lagani da Luchadwara Luchadware Lagani da No Allah Keme Luchadware to Lagani da Arikatan Jabi Tiro Luchadware Dago Tamano Chachin you we cow like Kawiro Tono Tugu Yami Dane Tauta Abu Meum Budu Kemale These are the throw them Pondo Kimia Tumashina Unga Budu Ke Alajam no Mumin Dai No Koran Ma'ala Meshida in Allah Ma'ana No Who Ma'akum Ainama Kuntum Alashin but Ludai ne to Alashin sheet No Alashin Badu Alo Mumin Dine Luda Dine to Alashin sheet Tiro Chanoru Mumin Liga No a Kake Yautware chain Mumin Badoma Atima Jao Inna Allah Ma'akum Mumin ne to Alashin sheet No Allah Shin Shide, Mumin Dilu Bawa, Batoma Mayabu, Nama, a teacher and Wabi, Akuzia, Mashido, Batoma Mapi, no Allah Shide, Allah Akuzia Shid, Lisa Tetro the Pondo Kimia. Dear Tamanamachi allows them, dear Chema Badu Aku Gele, no Tamandoku too, no Tane Taulai, Tamano Anama, Kemedu, Baduma Mashi, Tamano Baduguma or Kolule Maya. No Navigate a chingale dabe, no Palau Chimare a Kakebe, she be Allah Kube Akure. No Tamaro Allah, she left pure like no pure like they change to da lucha. Oh, two Tamaro Dane Pian Tau like the meal of Gumio Badu Kemale. To Mabiona English to Kalima Mamadar. La ilaha illallah to Mabadao. Mabadaro Chanone to Allah Shida to Mabiona. Ta Mumin die, Janoru Iman Shi Jin no Sulat Takuga Vale, Janorune to Allah Shid. No Tokaya need a Chimale Allah Shid. Baduma Mashid a Chimale Allah Shid. No Angi need a Chimale Allah Shid. Lisa Teturo de Pondo Kimia. Diro Tamaramechi Salausam. I didn't change Tamano Atadia Dobi, Toby met Tamaramasalasam to go Maflo Kere. Did I met Tamaramechi imminent Chiare Chacha? Hadati Hamza Takingo Takere Washi, Tamaramechi Salallahu Alaisam, Tugu leve Tamano Maflo Kere. Did I met Tamaramechi Salausam? No. Tamano Maf, Tamano Lubao Myong Yaza go Maf locate. Aridema imminent Tinshare Maf located Loya Tiga, Abu Sufyan go Maf located. No Tamaramasalausam go Makago, Aunaibu, Tatuani, Makago, Thank Bible.
Tamandoku Makama she de Saton Nico, Agu Madina machine de Chowni Konaniko, Mapiata, Ninasage or Doka Bigade, Abu Sufyan, reaching Tamaro Anaku Yaula. No, Hazat Umarga, Abu Sufyan, Wailare, Tamaro Anago, Pilabi, Hazat Umar, Data Wing Kainare, Kuro Abu Sufyan Gochano Gompala Yaromala. But he know, and in Nasecho to Muminigo Doka Bigera. No, Abu Sufyan gave me Hinda. No, di Hinda Tamanoe Chachago, Takaingera. No, Abu Sufyan, Momin Nego, and then Nasecho. No, to Doka Pigate. No, Ponsam Yosone Doka Pigate, Abu Sufyan. No, Momin Nego to Makama Doka Pio de Macau, Madina Madoka Pit. Now, to Betty Doka Pile, no, Najashi Bayansi Yautore, it's that Tuare Swabari Gole, to Anogani Biro, Najashi Bayan Pango, to Tuaviro, Libiro, no, Topiore, Diswabari go, Palaibo, Diswabari go, Tankima, Lamakambo, Arilo Doka Pira, Tamaramachi allows some go, to be met Abu Sufyan go, Ariche, Tamaramasalau, Alisam, Quinlo Kate, Swabari Alo, Matenda, Tamaro, Quinlo Laimelu, to be met Tamaramachi Salau, Alisam, Abu Sufyan Gole, Quinlo Kate, these are the Turo, Pound Kimia, Diro, Tamaramachi Salau, Alisam. Hadith to Maba Meshile, Nakuro Nya Elaibi solution, no sick tema shide, no Lurine Patate, Kanzachete, Amonteari go, lower shape like day, Manam Muli, Bakanzacha, Ba Amonteama, Mashibene, Nalonda Shemiro Eatala. These are Teturo de Pondu Kimia, Nalonda Shemiro Eatala. No, Arilu, no Takaga Tamaramachi Salau, some Masjid in Nabuima, Biro, Tamano Yusuf Alayhi Islam ga. No, a good Nico Rigo Tree Dobby. No, Nico Rigoleti Leti Dobby, Nicoleti Dobby da Yusuf. Tiro Tamara Yusuf Alayhi Samga Babiole, Ithabu Bika Mi Sui. No, Kiaru Gupiane Akama. Bika Mi Sui, Chanoye Engigo Jutwa. Hada Fa'alkuhu ala Wajahi Abi. No, Ari Engigo, Chano Engigo Jutwa Bidwa Yene. No, Ari Engigo, Chano Pake Yenama Pupi Lai. No, Yati Baswira. Chano parking Piambiro, Ami Yadwale me. What to ni be Ahlikum Ajamai, Chano parking Piambiro and Dilutamano Yusuf Alayhi Islam. No, kind like the Turugo. No, Chanoye parking Sigo, the angel you twabi, parking Minarogo, the engine and puppy lie. No, Chano parking Piambiro, Ami Yadwame. That's it in a shinity, Alma Tempiade, the Chawali out. Alashimiaka, no, Lutiaku, ba a chowne one is egale, a chowne wepian one tazide. Tatunia ma Allah Shimia, the leader of it. Tamara use Yakub Alaisam Bacha one gayale, Taye Angima, 3 penny, no, Twizari go 3 viro, 3 penny, the Angie go 3 viro, 1 gaya. No, a good Tamaro Yakub Alaisam go Alashe, Tane Bepian 1,000, Bane 1,000, Taye Angie go Bepian viro, 3 viro, Tamaro Yakub Alaisam, 1,000 was it. No, Tamaro Yusuf Alaisam Bacha Doka Yoke. No. No, Bajo Dokayo Kele, so in Tamano Yusuf Alaisam, Imam Mate, Imatema Che, Laye, Ni, Chedia, Tamano Yusuf Alaisam go say that low. No, Ari Ima Apoma, Ninoni, Hasat Chicha. No, Hasat Chibiro, Tamano Yusuf Alaisam go, Yedwin and Picha. You know, Di Imaka, Tamano Yusuf Alaisam, Dokayo go, Chong and Pilla. To be met Alashamaka, Baye Ima, Baye Ima Matware, Ari Ima Ma, no Dilo, no Noah Konakau. No Savannah Konana, Pinchoni and Noah, Wapshuni and Noah, the Imam Mate, Imam the Babuduma Mapina, and also Yusuf Alaislam P9. Tiro Alashin Yusuf Alaislam get Piamiro Omi Mugale, Begani Belale, Imake the Votiago, Popia Nijingani Belan. No Imam Job at Dokayo Kedlo, Imam Job at Lumia Muyage. These are Teturo de Pondu Kimia. No, Ditime, Tamara Musa Alaislam. Tamara Musa Alaislam go making a wheelare a chain. Fit on got the right below my China Tare, Bay Ema Yauchali Wheeler, Rio Charlie Gutta. Musa Alaislam get making a immigrant chique, Tagu, Jiregu, Miola Yare, Tedare, Teviro. Tiro Ari Jiga, Jiren, Miola Chinga, Musa Alaislam get making go chique, the get Alashin, Ari Jinebe, fit on go Alashim, just eat. Lisa Tetro de Pondo Kimia, Pay a chong gane, no, 1 gayale, a chong gane, Alashe, no, Piambiro, now Ludico, 1,000 get. Lisa Tetro de Pondo Kimia Daga, Tuniama Alaye, the Lido Bay, General Chongchai Bume, Kutta Chainonga, a Chije, Dokayo Kere, a chong to Kuga. Now Nipomia or Chaviro, a chonga, Kugo, a Chije, Piambiro, Pio Shin, Dwazi, Dete, no, Aradi, Tunia, Telita Kupet.
လေးစားအတဲသူတော်စင်အပေါင်းတို့ခင်ဗျာတဖ်ဆီပညာရှင်တွေနောက်တစ်ချက်ထပ်ပြီးတော့တင်ပြနော်ဒုနီယာမှာကျွန်တော်တို့တွေဒီလိုအလေးအထားရှိကြတယ်သူတော်စင်အကြီးအကဲတွေရဲ့နော်အင်မတန်ကြီးကျယ်တဲ့သူတော်စင်ကြီးတွေရဲ့အင်ဂျီတွေကိုဘာကတ်အဖြစ်နဲ့ယူသုံးဆွဲတာနော်ဒါနဲ့ပတ်သက်ပြီးတဖ်ဆီပညာရှင်တွေကဒီမတ်အလာဒီမှာတင်ပြနော်ဘသူဟာအလ္လာဟ်နဲ့အင်မတန်နီးစပ်နော်အဲ့ဒီလူရဲ့ခန္ဓာကိုယ်အဲ့ဒီလူရဲ့အသုံးဆောင်မှာလဲဘာကတ်ရှိနော်ယူဆုဖ်အလိုင်စလမ်ကဒီအင်ဂျီကြောင့်ဖခင်ရဲ့မျက်လုံးပြန်ပြီးတော့အလင်းရသွားတယ်နော်အလ္လာဟ်ရှင်ဒီလိုအလ္လာဟ်နဲ့နီးစပ်တဲ့အလ္လာဟ်နဗီတွေကိုရဲ့နော်ခန္ဓာကိုယ်မှာကိုအင်ဂျီမှာကိုအသုံးဆောင်မှာစာအလ္လာဟ်ဘာကတ်ထည့်ထားတယ်ဒီစားအတဲသူတို့နဲ့အပေါင်းတို့ခင်ဗျာဒီအကြောင်းကိုတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ကနော်မြောင်များစွာသောဖြစ်ရတင်နဲ့ပြန်ပြီးတော့ဥပမာပေးတယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်နဲ့ပတ်သက်ပြီးတမန်တော်ရဲ့နော်ဘာကတ်ကပုံစံမျိုးစုံနဲ့ရှိတယ်နော်တမန်တော်မြတ်ကြီးဆလလာဟူဆမ်ဘေးအချိန်မှာဝူဇူလုပ်လေတမန်တော်ဝူဇူလုပ်တဲ့ရေဘတ်တော်မှအောက်မကျသွားဘူးနော်ဆွာပါရီတမန်တော်ဝူဇူလုပ်ပြီဆိုရင်အားလုံးအလူအကျက်တချို့ကလက်နဲ့လာပြီးတော့ခံတယ်တချို့ကခွက်ယူလာပြီးတော့ကန်တယ်အဲ့ဒီရေကိုယူကြတယ်ယူပြီးတော့ဘာလုပ်ကြလဲအဲ့ဒီရေကိုတချို့ကနော်အိမ်မှာတိမ့်ထားတယ်ပြန်ပြီးတော့တောက်တဲ့သူတောက်တယ်နေမကောင်းတဲ့သူတွေကိုပြန်ပြီးတော့ပုတ်ပေးတယ်လိမ့်ကြံပေးတယ်နော်တချို့ဒါကိုနော်လိုအပ်တဲ့အချိန်မှာသုံးဖို့ဆိုပြီးထားထားတယ်ဘာကတ်အဖြစ်နဲ့ဒီစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒီတိုင်းပဲတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်သတွေးထွေးလိုက်ရင်တော့မှအဲ့ဒီသတွေးအောက်မကျသွားဘူးဆွာပါရီတမန်တော်မြတ်ကြီးဆလောက်ဆမ်အဲ့ဒီလောက်ချစ်နော်အဲ့ဒီသတွေးတော့ကိုယူပြီးတော့အားလုံးအလူရယူတယ်ဒီကနေဘာကတ်ယူကြနော်ဘာကတ်ကလည်းတကယ်ရှိလားအင်မတန်မှကိုပဲရှိတယ်ဒါနော်ဒါနဲ့ပတ်သက်ပြီးမြောက်များစွာသောဖြစ်ရတွေကိုဒီမှာတင်ပြတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ကနော်တတွေးတော်ဆိုရင်လဲဆွာပါရီဒီလိုယူသလိုနော်တချို့ဆွာပါရီရှိတယ်နော်တမန်တော်မြတ်ကြီးဆလောက်ဆမ်ကိုအစားတောက်လာကျွေးတယ်နော်ကျွေးတဲ့အခါမှာကိုတော့ကျွန်တော်ကိုအဲ့ဒီအစားတောက်တဲ့ကတစိမ့်တစ်ပိုင်းလောက်ကိုတော့ဝါပြီးတော့ကျွန်တော်ကိုပြန်ပြီးတော့ကျွေးပါနော်အဲ့ဒီလိုဝါပြီးကျွေးရင်အဲ့ဒါကိုစားလိုက်ရင်ချက်ပါရှိတယ်ဆိုပြီးတော့ဆွာပါရီဒီလိုလုပ်ကြဒီတိုင်းပဲဆွန်နတ်တစ်ခုရှိတယ်နော်ဆွာပါရီဘာလို့လဲအိမ်မှာခလေးမွေးလာပြီဆိုရင်ခလေးကိုတမန်တော်မြတ်ကြီးစီကောတာလေတမန်တော်ရဲ့တတွေးတော်ခလေးရဲ့နှုတ်ထဲကိုထည့်ပေးလိုက်နှုတ်မဆိုရင်လည်းဒီလိုတမန်တော်ဝါထားတဲ့စုံလွန်သည့်အခြေလေးကလေးရဲ့နှုတ်ထဲကိုထည့်ပေးလိုက်တမန်တော်ရဲ့စားခြင်းစားကြံမှာဘလောက်ဘာကတ်ရှိလဲဆိုရင်နဲ့နော်မဒီနာမှာဒီလိုမိန်းကလေးတစ်ယောက်ရှိတယ်အဲ့ဒီမိန်းကလေးကသူကရောက်ကရှာလိုမျိုးဖြစ်နော်မိန်းကလေးဆိုပြီးမှသူယောက်ျားလေးအတိုင်းပဲနော်ယောက်ျားလေးလိုပဲရေးရေးတိတ်တိတ်နဲ့တော်လာလာရှိဒီတော့တရက်တမန်တော်မြတ်ကြီးဆလောက်ဆမ်အစားတောက်စားနေတဲ့အချိန်ဒီအမျိုးသမီးရောက်လာပြီးတော့တမန်တော်စီကနည်းနည်းအစားတောက်ပြီးပါလာတောင်းနော်သူကရောက်ကရှာပုံစံမျိုးအင်မတန်ရေးရေးတိတ်တိတ်ရှိဒီတော့တမန်တော်သူ့ကိုအစားတောက်ပြီးတော့သူကအဲ့ဒါမယူဘူးတမန်တော်မြတ်ကြီးဝါထားတဲ့အစားတောက်ပဲပေးပါဒီတော့တမန်တော်မြတ်ဆလောက်ဆမ်သူ့ကိုဝါထားတဲ့အစားအဲ့ဒီရိုတီအပိုင်းစားကျွေးလိုက်တော့ဆွာပါရီပြောပြတယ်အဲ့ဒီရိုတီသူစားပြီးတဲ့နောက်ပိုင်းသူ့ကိုအပြင်မှာမတွေ့ရတော့နော်အလ္လာဟ်ရှင်သူ့ကိုအဲ့ဒီရိုတီစားလိုက်တဲ့အခါသူဖြစ်နေတဲ့ဒီရောက်ကရှာယောဂပျောက်ကင်းသွားတယ်သူ့ကိုမိန်းကလေးတစ်ယောက်မှရှိရမယ်အရှက်တရားအလ္လာဟ်ရှင်သူ့ကိုချင်းမြင်လိုက်သူ့ကိုအဲ့ဒီနေ့ကနေစပြီးတော့အပြင်မှာလုံးဝမတွေ့ရတော့ဘူးအင်မတန်မှအရှက်သိက္ခာနဲ့နေတဲ့မိန်းကလေးတစ်ယောက်ဖြစ်သွားတယ်လေးစားတဲ့သူတို့တဲ့ပေါင်းတို့ခင်ဗျာတရက်တမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်ရဲ့ခန္ဓာကိုယ်မှာတမန်တော်ဟိဂျာမာလုပ်တယ်နော်ဟိဂျာမာဆိုတာဗာလဲနော်ခန္ဓာကိုယ်ကနေပြီးတော့သွေးထုတ်ပြီးတော့စေးကူတာနော်တမန်တော်ဆလောက်ဆမ်မီရာခရီးသွားတော့ကောင်းကင်ဘုံအထက်တိုင်းရောက်တိုင်းဖရစ်တာတွေအားလုံးကတမန်တော်ကိုပြောတယ်ဟိဂျာမာလုပ်ပါနော်ဘာကြောက်လဲဟိဂျာမာမှာမြောက်များစွာသောယောဂါတွေရဲ့ရှက်ဖယောဂါတွေရဲ့နော်ကုစေဝါဟိဂျာမာလုပ်ခြင်းမှာရှိတယ်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့ဟိဂျာမာလုပ်ခြင်းဒီသာနဘဝီစေကူနီတခုဖြစ်နော်တမန်တော်မြတ်ကြီးဆလောက်ဆမ်ပြုလုပ်ခဲ့တဲ့ဟိဂျာမာအခုဆိုရင်လည်းမြန်မာပြည်မှာလည်းတချို့လုပ်ပေးတာရှိတယ်နော်ပိုင်ဆန်တို့အာရဗ်နိုင်ငံတွေတို့ဆိုရင်တော့တော်တော်များများဟိဂျာမာနဲ့ကုတာတီးတန့်ရှိနော်သူကဘာလူသဘောတရားလဲဆိုရင်ကျွန်တော်တို့အရေးပြားရဲ့အောက်မှာအလှော်တော်လွာရှိအဲ့ဒီအလှော်မှာသွေးအပုတ်တွေကြီးပဲနော်အဲ့ဒီသွေးအပုတ်တွေကြောင့်လူတွေဟာနော်ကျန်တဲ့ကျမ်းမာရေးမကောင်းခြင်းတွေဖြစ်ကြသွေးတိုးတွေစီဂျိုတွေနှလုံးတွေအဲ့ဒါတွေဖြစ်ရတဲ့အကြောင်းကံပါလေဒီအရေးပြားရဲ့အောက်မှာရှိတဲ့သွေးအပုတ်တွေကြောင့်ဒီတော့တစ်နှစ်ကိုတစ်ကြိမ်ဟေဂျာမာလှုပ်လိုက်ပြီနော်ဟေဂျာမာလှုပ်လိုက်ပြီဆိုရင်အဲ့ဒီသွေးအပုတ်တွေကိုစုပ်ထုတ်လိုက်ဒီတော့ခန္ဓာကိုယ်တစ်ခုလုံးကလုံးဝသွေးလိုက်ပတ်မှုကောင်းပြီးတော့လန်းဆန်းသွားဒီတော့အရင်တော့ဒီလိုတောင်မှရှိတယ်တစ်နှစ်တစ်ကြိမ်ဟေဂျာမာလှုပ်တိုင်းသူအဲ့ဒီတစ်နှစ်အတွင်းမှာဘတော်မှစီကံသွားစရာမလိုတော့နော်ဟေဂျာမာလှုပ်တယ်ကျွန်တော်တို့မြင်ဘူးကောင်းလဲမြင်ဘူးလိုက်နော်အခုလူတယောက်ကိုလှဲခိုင်းတာတယ်ဥမာဖြစ်နော်သူ့ပေါက်ခိုင်းပြီးတော့
နော်လေးစုပ်ခွက်လေးတွေရှိတယ်အဲ့ဒါကိုတင်အဲ့ဒါကိုအရင်ဘာလုပ်လဲနော်ဘယ်နေရာမှနေပြီးတော့သွေးဖောက်မလဲအဲ့နေရာကိုနော်အပ်ယူလိုက်တယ်အပ်ယူပြီးတော့အသားပေါ့နဲ့၄-၅ဆယ်နေရာလောက်အသားကိုဖောက်လိုက်ဖောက်ပြီးတော့အဲ့ဒီမှာအဲ့ဒီလေးစုပ်ခွက်ကိုအဲ့ဒီဖောက်ထားတဲ့နေရာကိုနှိမ့်လိုက်ပြီးတော့လေးစုပ်ခွက်ကအဲ့ဒီမှာနေပြီးတော့သွေးတွေကိုစုပ်လိုက်နော်သွေးကအဲ့ဒီလေးစုပ်ခွက်ရဲ့တဝက်ကျော်လောက်ထွက်လာပြီဆိုရင်ဒေါက်တာကပါပြန်လုပ်လေနော်အဲ့ဒီလေးစုပ်ခွက်ကိုယူပြီးတော့သွေးတွေကိုဖယ်လိုက်အဲ့ဒီလိုမျိုးခန္ဓာကိုယ်ရဲ့နေရာအနှံ့ကိုလိုက်အဲ့ဒီလိုလှုပ်ခြင်းကိုဟီဂျာမာလုပ်တယ်လို့ခေါ်တယ်နော်ဒါလည်းပဲနော်ဆွန်နတ်အရာအစည်းကူနီတစ်မျိုးဖြစ်ဒီတော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ဟီဂျာမာလုပ်နေတဲ့အချိန်အနားမှာအဗ်ဒူလာဘင်ဇူဘိုင်ရှိတယ်တမန်တော်အဗ်ဒူလာဘင်ဇူဘိုင်ကိုခေါ်ပြီးပြောတယ်ငါကိုကနေပြီးတော့ထွက်လာတဲ့ဒီသွေးတွေမင်းယူသွားပြီးတော့နော်တနေရာမှာသွားတင်ထားလိုက်အဗ်ဒူလာဘင်ဇူဘိုင်ယူပြီးတော့တင်ထားနော်တို့ပေမဲ့အဗ်ဒူလာဘင်ဇူဘိုင်ကစိတ်ကနေပြီးတော့ဖြစ်လာနော်ဒီသွေးတွေကိုငါတောက်လိုက်ရင်ကောင်းမယ်ဘာကြောင့်လဲငါခန္ဓာကိုယ်ထဲမှာတမန်တော်မြတ်ကြီးရဲ့သွေးဝင်သွားရင်ဘလောက်ကောင်းမလဲအဲ့ဒီလိုနဲ့သူသွားပြီးတော့တောက်လိုက်နောက်ရတမန်တော်မေးတဲ့အဗ်ဒူလာဘင်ဇူဘိုင်ကိုနော်မနေ့ကယူသွားတယ်ငါရဲ့သွေးတွေကိုဘာလုပ်လိုက်အဗ်ဒူလာဘင်ဇူဘိုင်မပြောရဘူးတောက်လိုက်တယ်ဆိုပြီးတော့ကျွန်တော်တနေရာမှာတင်ထားပါတယ်ဆိုပြီးပြောတယ်ဒီတော့တမန်တော်မေးတဲ့အဗ်ဒူလာဘင်ဇူဘိုင်ကိုနော်မင်းတောက်လိုက်တယ်မလားအဲ့ဒီသွေးတွေကိုဒီတော့အဗ်ဒူလာဘင်ဇူဘိုင်ကဟုတ်ပါတယ်ကျွန်တော်တောက်လိုက်ပါတယ်ဒီတော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်အဗ်ဒူလာဘင်ဇူဘိုင်ကိုဒီလိုအမိန့်ရှိတယ်နော်ဘသူဟာငါသူ့ရဲ့သွေးနဲ့ငါရဲ့သွေးနဲ့ရောနှောသွားလဲအလ္လာဟ်ရှင်သူ့ရဲ့ခန္ဓာကိုယ်ကိုဂျဟန္နမ်ကမိမလောက်တော့ဒီစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာအဗ်ဒူလာဘင်ဇူဘိုင်ပြန်ပြီးတော့ပြောပြနော်အဲ့ဒီသွေးကိုတောက်ပြီးတဲ့နောက်ပိုင်းမှာအဗ်ဒူလာဘင်ဇူဘိုင်အများကြီးဂျီဟာဒ်တွေလုပ်ခဲ့တယ်နော်အဗ်ဒူလာဘင်ဇူဘိုင်ကတိုက်ရခိုက်ရကတခြားစွာပါတွေတဲ့တာကိုတာတယ်နော်ပို့ပြီးတော့ခန္ဓာကိုယ်ရဲ့အင်အားများတယ်ဒါတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့သွေးတော်ရဲ့ဘရကတ်ဒီတိုင်းမဲ့တမန်တော်နော်ဥကောင်းသဘင်ကိုရိတ်တဲ့အခါမှာနော်ဆွာပါတွေအလူရဲ့ယူကြတယ်အဲ့ဒီသဘင်တွေကိုတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့ဟဂျ်ဂျတ်ဝါဒါမှာတမန်တော်ရဲ့သဘင်ကိုဟဂျ်ပြီးတော့ကရုံးတုံးတဲ့အချိန်တမန်တော်ဆွာပါတွေကိုဒါအားလုံးခွဲယူကြဆိုပြီးတမန်တော်ပေးလိုက်ဒါကြောင့်နော်ကျွန်တော်ဒုနီယာမှာတော်တော်များများနေရာဒီကဘာပေါ်မှာရှိတယ်တမန်တော်မြတ်ကြီးရဲ့သဘင်ရှိကြတယ်နော်အများကြီးကျွန်တော်တို့ပုံနေမှာလဲတွေ့ဘူးလိမ့်နော်တမန်တော်မြတ်ကြီးရဲ့စံတော်ဆိုပြီးတော့တို့ပေမဲ့လည်းပဲအဲ့ဒီစံတော်တွေကနော်သာသနာပညာရှင်တွေကတော့တင်ပြတယ်တချို့နေရာမှာတွေလည်းအစစ်ရှိသလိုတချို့နေရာမှာတွေလည်းအတူရှင်ရှိလိမ့်နော်ဒီတော့ဘေးစံတော်ကအတူအစစ်ခွဲဖို့တော့ခတ်သွားပြီဒါပေမဲ့တော်တော်များများနေရာမှာတော့တမန်တော်မြတ်ကြီးရဲ့စံတော်တွေရှိတယ်နော်ကျွန်တော်အိန္ဒိယမှာရှိတဲ့အချိန်အိန္ဒိယရဲ့ဒီလီမြို့ကဂျာမီမက်ဂျစ်မှာဇာတာပရိနိညရောက်သွားတဲ့အချိန်နဲ့တိုက်ဆက်ဆိုင်ပဲသူတို့ကဇာတာပရိနိညဆိုရင်အဲ့ဒီဂျာမီမက်ဂျစ်မှာသူတို့အဲ့ဒီနော်ဒီစတိုဂန်လေးကိုထိမ့်သိမ့်နေသူရှိတယ်သူတို့ကဘာလုပ်လဲဆိုတော့ကျွန်တော်လည်းမသိဘူးအဲ့ဒီအချိန်ရောက်သွားတာကအီရှာပီလောက်ရှိနော်အီရှာပီပလီကိုရှောက်ကြည့်ရင်တနည်းမှာဒရုဒ်ဖတ်တန်နေအကျေကြီးကြနော်ဘာလို့လူတွေတလို့အော်ပြီးဒရုဒ်တွေဖတ်နေလဲအနာသွားကြည့်ချင်းနဲ့ဒရုဒ်တွေဖတ်ပြီးတော့ဘာလုပ်လဲနော်အဲ့ဒီမှာလူတယောက်ကယူလာတယ်တမန်တော်ရဲ့စံတော်ရဲ့တမန်တော်ရဲ့ခြေရတော်ရဲ့နောက်တစ်ခုကတမန်တော်ရဲ့စံတော်နဲ့ခြေရတော်ဟုတ်တယ်ဒီနှစ်မျိုးယူလာတော့အားလုံးဝိုင်းပြီးတော့ပုတ်တက်ကြတယ်ကြည်နေကျွန်တော်လည်းပဲအဲ့စံတော်နဲ့ခြေရတော်ကိုထိပြီးတော့ကြည့်ခွင့်ရပါတယ်စံတော်တော့ပလင်းလေးဒဗလင်ရွှေကျုပ်လေးပုံစံမျိုးပလင်းထဲမှာထည့်ထားနော်ဒီတော့တမန်တော်စံတော်တွေကအများကြီးနေရာမှာရှိဘိုင်ဆန်မှာလည်းတော်တော်များများပလီတွေမှာရှိတော်တော်များများနိုင်ငံတွေမှာလည်းရှိနော်အခုလိုတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ဆွာဘာတွေကိုယူကြဆိုပြီးပေးလိုက်တဲ့အချိန်တယောက်တနေရာနဲ့တော်တော်များများနေရာတွေရောက်သွားတာလည်းဖြစ်နိုင်နော်သို့ပေမဲ့နော်မူဖတီတကီဆပ်ကပြောပြတယ်တမန်တော်ရဲ့အသုံးဆောင်ပစ္စည်းတွေစံတော်တွေသွားတော်တွေမုတ်စိတ်တော်တွေတော်တော်များများနေရာမှာရှိပေမဲ့လုံးဝအစ်စ်တရားဘယ်မှာရှိနိုင်လဲဆိုရင်တူရကီမှာရှိတဲ့ပြတိုင်မှာရှိတယ်တူရကီကပြတိုင်ဘာကြောင့်ကျွန်တော်တွေးနိုင်တယ်ဟာဆော်ဒီမှာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်မက္ကာနဲ့မဒီနာမှာတမန်တော်နေခဲ့တာနော်ဒီတော့ဒါတွေကဆော်ဒီမှာမရှိဘဲနဲ့ဘယ်လိုတူရကီရောက်သွားတာဘယ်လိုရောက်သွားလဲဆိုတော့အမှန်တကယ်အဲ့ဒါတွေအားလုံးကဆော်ဒီမှာရှိတာနော်ဆော်ဒီဘယင်ကအဲ့ဒီအချိန်ဆော်ဒီတော့မဖြစ်သေးဘူးပေါ့ဂျဇီရတ်တူလ်အာရဘ်ကအုပ်ချုပ်မှုဘယင်ခံတွေကဒါကိုသူတို့တေးကြတမျက်တနိုးနဲ့တိမ့်တာနော်အဲ့ဒီအချိန်ဘာဖြစ်လဲဆိုတော့အော်တိုမန်အင်ပါယာကတော်တော်အင်အားကောင်းလာတဲ့အချိန်နော်တော်တော်အင်အားကောင်းပြီးတော့သူအာရဘ်တခွင်မှာတနိုင်ငံပြီးတနိုင်ငံတိမ့်နော်တနိုင်ငံပြီးတနိုင်ငံတိမ့်တာဒီတော့သူ့အင်အားနဲ့အရှိန်အဝါကိုဘေးနိုင်ငံတွေကလည်းအကုန်ကြောက်နော်ဘယ်တော့ကြောက်လဲဆိုရင်တမိုင်းစာအုပ်တီမှာရေးထားတယ်အီရန်ဘယင်ကအဲ့ဒီအချိန်အီရန်ကိုအုပ်ချုပ်တဲ့ဘယင်ကသူထိုင်တဲ့စိတ်အပြည့်နဲ့စီထားတဲ့ပလင်ကိုနော်တူရကီဘယင်ကိုသွားပြီးတော့ဆက်တာပြီးတူရကီဘယင်နဲ့အဲ့လိုငြိမ်းချမ်းရေးသွားယူတာနော်ပုံအင်းကျင်နိုင်ငံတွေကအဲ့လိုတူရကီကိုဖားတယ်နော်သူတို့နိုင်ငံမှာရှိတဲ့ရွှေတွေကြောက်တံပရမများတွေအဲ့လိုသွားဆက်တာအဲ့ဒီလိုမှတူရကီကအဲ့ဒီနိုင်ငံကိုတော့ကောင်းကောင်းမွန်မွန်ဆက်ဆံ
အရီလိုနဲ့အရီအချိန်ဂျဇီရတ်အရဘ်ကိုအုပ်ချုပ်တဲ့ဆော်ဒီကိုအုပ်ချုပ်တဲ့ဘယင်ကလည်းတူရကီအင်အားကြီးလာတော့သူကြောက်နော်ဒီတိုင်းမှာတူရကီကလည်းအာရဗ်တခွင်မှာဒီလောက်ဩဇာကြီးခဲ့တယ်အာရဗ်တစ်ခုလုံးနီးကိုသူတော်တော်နှစ်ပေါင်းများစွာဩဇာလွှမ်းခဲ့နောက်ဆုံးမက္ကာမဒီနာတော်နှစ်ပေါင်းများစွာတူရကီအုပ်ချုပ်ခဲ့တာဒီနေ့ကျွန်တော်တို့ကာဘာကျောင်းတော်ကြီးကိုသွားရင်နော်မစဂျစ်ဟရမ်မှာတူရကီရဲ့လက်ရာတွေအများကြီးရှိတယ်နော်တူရကီတွေသူတို့အုပ်ချုပ်တုန်းကလုပ်ခဲ့တာနော်ဒီတူရကီတွေစီကနေပြီးတော့ဒီအဘူဆာအူဒ်ကပြန်ပြီးတော့လွတ်လပ်ရေးရယူခဲ့တာအဲ့ဒီအဘူဆာအူဒ်ကနာမည်ကိုအဆွဲပြုပြီးဆော်ဒီအာရေဗီးယားဆိုပြီးတော့နော်ဆာအူဒီယာဆိုပြီးတော့ထားလိုက်တာဒီတော့ဆော်ဒီအဲ့ဒီအချိန်ကဆော်ဒီရဲ့ဘယင်ကလည်းသူကတူရကီဘယင်ကိုသူ့နိုင်ငံကိုလာပြီးမသိမ်းအောင်သွားပြီးတော့ညှိနှိုင်းတဲ့အနေနဲ့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ရဲ့အသုံးဆောင်တွေတော့ဒါရီတွေဇဗင်တွေတော့သွားတော်တွေအဲ့ဒါတွေအားလုံးကိုသိမ်းတာတွေရွှေတစ်တာကိုတူရကီဘယင်ထံမှာသွားပြီးဆက်တာလိုက်ဒီတော့တူရကီဘယင်ကသူကအဲ့ဒါရသွားတယ်ရသွားတော့ဒီနေ့တူရကီနိုင်ငံမှာရှိတဲ့ပြတိုက်မှာအဲ့ဒါတွေအားလုံးထားတာနော်တို့ပေမဲ့အဲ့ဒီဥစ္စာကိုကျွန်တော်ကြားဘူးတယ်နော်ကြည့်ချင်တိုင်းကြည့်လို့မရဘူးနော်တစ်နှစ်မှာတစ်ချိန်ပဲဖွင့်တာအဲ့ဒါကဒ်ညဆိုရင်အဲ့ဒီပြတိုက်မှာအဲ့ဒီအသုံးဆောင်ပစ္စည်းတွေကိုတစ်ချိန်ပဲဖွင့်ဟာဇတ်မူတီတကီဆပ်ရေးထားတယ်နော်မူတီတကီဆပ်ရောက်တဲ့အချိန်မှာတော့မှအဲ့ဒီပစ္စည်းတွေကိုဖွင့်ကြည့်လို့မရဘူးနော်တစ်နှစ်မှာတစ်ချိန်ပဲအဲ့ဒီချိန်ကလည်းကဒ်ညဖြစ်ကဒ်ညရောက်ပြီဆိုမှဖွင့်ပြလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျခါလစ်ဘင်ဝလီဒ်ကပြောပြနော်တမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်ဒီဇဗင်တွေကိုမျှတဲ့အချိန်နော်ကျွန်တော်တမန်တော်ရဲ့ဇဗင်ကိုကျွန်တော်ယူလိုက်တယ်တဲ့ယူပြီးတော့ကျွန်တော်အဲ့ဒီဇဗင်ကိုနော်ကျွန်တော်ရဲ့အိုးထုတ်တစ်လုံးကျွန်တော်ရှိတယ်အဲ့ဒီအိုးထုတ်ထဲမှာကျွန်တော်ထည့်ထားတယ်ကျွန်တော်ဘေးစစ်ပွဲပဲသွားအဲ့ဒီဇဗင်ပါတဲ့အဲ့ဒီအိုးထုတ်ကိုကျွန်တော်ဆောင်းပြီးသွားတယ်ခါလစ်ဘင်ဝလီဒ်ကဘတ်တော်မှစင်မရှုံးခါလစ်ဘင်ဝလီဒ်ဘေးစစ်ပွဲသွားလေအဲ့ဒီစစ်ပွဲနိုင်နောက်ဆုံးမူမင်နေအဲ့ဒီခေတ်အခါကမူမင်နေဒီလိုဖြစ်သွားတယ်နော်ယကင်နောင်မှဒီလိုပြောင်းလဲသွားမှစိုးရင်ရတယ်စစ်ပွဲတစ်ခုဖြစ်ပြီဆိုလို့ရှိရင်စစ်ပွဲကိုဥဆောင်တာဘယ်လိုလဲခါလစ်ဆိုပြီးကြားလိုက်တာနဲ့အဲ့ဒီစစ်ပွဲနဲ့ပတ်သက်ပြီးဖိကတာနိုင်ပြီးပြန်လာမှချိန်သေးတယ်နောက်ဆုံးဟာဇတ်ဥမာဒီတော့ကဖြစ်လာနော်ဒီတိုင်းခါလစ်ဘင်ဝလီဒ်ကိုစတ်ထားတာရင်မူမင်နေရဲ့ယကင်နေပြောင်းသွားမယ်နော်ဘောအလုံးပါဖြစ်နေလေခါလစ်တိုင်းနိုင်ပြီးတာဘာမှဖိကမလုံးနဲ့နော်အလတ်စီယာဒူဟာတောင်းဖို့မှမိသွားကြဒီတော့ခါလစ်ဘင်ဝလီဒ်ကိုဟာဇတ်ဥမာကခေမာဇတ်ဥမာစစ်ဦးစီးချုပ်ကနေပြီးတော့ပေးနာလိုက်နော်အတက်လောက်ခါလစ်ဘင်ဝလီဒ်အောင်မြင်ခဲ့တာနော်ခါလစ်ဘင်ဝလီဒ်ပြောပြတယ်ကျွန်တော်ဘေးစစ်ပွဲပဲသွားတာတမန်တော်မြတ်ကြီးကစံတော်ပါတဲ့အိုးထုတ်ကိုကျွန်တော်စောင်းပြီးသွားတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်အဲ့ဒီခေတ်အခါကနော်ဘယင်ကြီးရှိတယ်နော်ရောမမှာအုပ်ချုပ်နေတဲ့ဘယင်ရှိတယ်အီရန်ကိုအုပ်ချုပ်နေတဲ့ဘယင်ရှိတယ်နော်တမန်တော်စာရီပြီးခဲ့နော်စာရီပြီးခဲ့တယ်အိစာတွေလည်းအခုကျွန်တော်တို့ပြက်ကလေးတွေဘာဒီမှာဆိုတွေ့ရလိမ့်မယ်တမန်တော်မြတ်ကြီးဆလောက်ဆမ်ပူခဲ့တဲ့စာအဲ့ဒီစာတွေဟာအခုအချိန်ထိကျွန်တော်ဒါတော့ကြားဘူးတော့ဗောနော်ဒီခရိယန်တွေရဲ့ပုတ်တွေကသူတို့ပုတ်တယောက်ကနေနောက်တယောက်ပြောင်းပြီးဆိုရင်ပုတ်တွေရဲ့ခဇာနာရှိတယ်နော်အဲ့ဒီခဇာနာကိုသူတို့တယောက်နဲ့တယောက်ဆင့်ကန်းပြီးသွားတယ်နော်အဲ့ဒီသူတို့တယောက်ကိုတယောက်လက်လွဲတဲ့ခဇာနာထဲမှာဒါလေးပါတယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ရဲ့စာနော်သူတို့သိမ်းထားတယ်ဒီနေ့အတိကိုနော်အဲ့ဒီခေတ်ကရှင်ဘုရင်တွေကနောက်ပိုင်းမှာဘာလုပ်ခဲ့လဲအဲ့လိုစစ်ပွဲသွားမယ်အရေးကြီးတဲ့ကိစ္စဒီစာကိုသူတို့ကင်ပြီးတော့သွားတယ်သူတို့တမန်တော်အပေါ်သာသူတို့အီမန်မယူခြင်းမယူဒါပေမဲ့သူတို့ဒါကိုယုံကြည်တဲ့တမန်တော်ပေးလိုက်တဲ့ဒီစာမှာဘရကတ်ရှိတယ်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတိုင်းပဲတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ရဲ့နော်ဘေးအရာတိုင်းမှာဘရကတ်ရှိတယ်နောက်ဆုံးတောက်ကျွင်းရည်နော်တောက်ကျွင်းရည်နဲ့ပတ်သက်ပြီးလေလာရှိတယ်တမန်တော်မြတ်ကြီးဆလောက်ဆမ်ကတောက်ကျွင်းရည်တမန်တော်ရေတောက်ပြီးသွားပြီဆိုရင်ဆွာပါအရီအားလုံးကအဲ့ဒီရေကိုအကြံကတို့ဘလို့ယူပြီးတောက်အောင်နော်တမန်တော်မြတ်ကြီးဆလောက်ဆမ်ကဒလီတော်ရှိတယ်နော်အစားတောက်စားပြီးရင်ကြံတဲ့အစားတောက်ကိုတမန်တော်ညာဘက်ကနေဝင်ကတရက်တမန်တော်ရဲ့ဘေးမှာအဗ်ဒူလာဘင်အဘာစ်ထိုင်အဗ်ဒူလာဘင်အဘာစ်ကငယ်လေးတမန်တော်ဝဖတ်ဖြစ်တဲ့အချိန်မှာတော့အဗ်ဒူလာဘင်အဘာစ်က73နှစ်လောက်ပဲရှိသေးတာတော်တော်ငယ်နော်ဒီတော့တရက်အဗ်ဒူလာဘင်အဘာစ်ကညာဘက်မှာတမန်တော်ကကပ်ပြီးတော့ထိုင်နေတယ်ကျန်တဲ့အားလုံးလူကြီးတွေကြီးပဲဒီတော့တမန်တော်ကရေတောက်ပြီးတော့ကျန်တဲ့ရေကိုနော်တမန်တော်ကလူကြီးတွေကိုအရင်ဦးစားပေးပြီးတိုက်လိုက်မယ်ပေါ့နော်သို့ပေမဲ့ဘေးမှာကတ်ထိုင်နေတာအဗ်ဒူလာဘင်အဘာစ်ကိုတမန်တော်မေးတယ်နော်အဗ်ဒူလာနော်ငါဒီရေကိုမင်းရဲ့တစ်ဖက်မှာရှိတဲ့ကျန်တဲ့အကြီးတွေကိုဦးစားပေးပြီးတိုက်လိုက်မယ်မင်းခွင့်ပြုလားမေးတော့အဗ်ဒူလာဘင်အဘာစ်ကပြန်ဖြေပေးတယ်ကျွန်တော်တမန်တော်ရဲ့တောက်ကျွေးရည်နဲ့ပတ်သက်ပြီးဘယ်သူ့ကိုမှဦးစားမပေးနိုင်ဘူးကျွန်တော်ပဲတောက်လေးစားအပ်တဲ့သူတော်တဲ့အပေါင်းတို့ခင်ဗျာနော်ဒီတိုင်းပဲကျွန်တော်ဒီဝါကေယာလေးပြောပြပြီးညီကုန်းချုပ်လိုက်ဟာဇတ်
တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကအသုံးဆောင်နောက်ထပ်လည်းအကြောင်းအရာတွေအများကြီးကြံသေးတယ်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကအသုံးဆောင်တွေနဲ့ပတ်သက်ပြီးတော့အကြောင်းအရာတွေကတော့အများကြီးပဲပြောဖို့ကနော်ဒီတော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်တစ်ခုပြောပြီးနေကုန်းချုပ်လိုက်မယ်နောက်ထပ်တော့9ခုလောက်ရှိသေးတယ်တမန်တော်မြတ်ကြီးရဲ့အသုံးဆောင်တွေရဲ့ထူးခြားချက်တရက်ဖာတီမာတခင်မကရူတီလုံးနေတဲ့အချိန်တမန်တော်အနားရောက်လာတယ်သမီးကိုမေးတယ်ဘာလုပ်လဲတမန်တော်ဖာတီမာတခင်မပြောတယ်ရူတီလုံးနော်ရူတီဆိုတာကဂျုံကိုလုံးရတယ်နေရတယ်နေပြီးတော့နော်တဲဦးပေါ်တင်ရဒီတော့တမန်တော်ဂျုံလက်တဆုပ်ကိုယူလိုက်တယ်ယူပြီးတော့တမန်တော်တစ်လုံးလုံးလိုက်တယ်နေလိုက်တယ်နေပြီးတော့တမန်တော်တဲဦးပေါ်တင်ခဲ့နော်တဲဦးတော်တော်ကြာသွားတယ်ကျန်တဲ့ရူတီ10ချက်လောက်ဒီမှာလုံးလို့ပြီးသွားပြီတို့ပြီးမဲ့တမန်တော်တင်ခဲ့တဲ့ရူတီကဒီအစိမ့်ကအစိမ့်တိုင်းမကြက်ကုန်မကြက်တော့ဖာတီမာတခင်မလည်းစောင့်နေတော်တော်ကြာတိမကြက်လာဘူးဒီတော့ဘာဖြစ်တာလဲတမန်တော်မြတ်ကြီးကိုမေးတော့တမန်တော်အမိတ်ရှိတယ်ဘလို့လို့ကြက်မလဲငါလက်နဲ့ထိသွားဒီအရာကိုမိကဘာမှလုပ်လို့မရတော့လေးစားတဲ့သူတို့တင်ဖောင်းလို့ခင်ဗျာနောက်တက်လဲဝါကေယာ5-6ခုကျန်သေးတယ်ကျွန်တော်အင်ရှာလာနောက်တစ်ပတ်မှာဆက်ပြီးတော့တင်ပြသွားပါမယ်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်လက်များနိုင်နိုင်နဲ့တောက်ဖစ်ခြင်းဖြစ်سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك العافية ودوام العافية والشكر على العافية اللهم آت نفسي تقواها وزكها أنت خير من زكاها أنت وليها ومولاها اللهم ارحمنا بترك المعاصي ولا تشقنا بمعصيتك ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم سبحان الله وبحمده سبحان الله العظيم سبحان ربك رب العزة أما يصفون وسلام على المرسلين والحمد لله